မက္ကဆီကိုမြို့မှာအင်အားပြင်းထန်တဲ့ငလင်ကြောင့်ထိခိုက်ပျို့လဲခဲ့တဲ့အပျက်စီးတွေကိုစစ်ဆေးဖို့အရာရှိတွေကိုတင်ဆောင်လာတဲ့စစ်ရဟတ်ရင်တွေအားလူတွေပေါ်ကိုပြတ်ကျသွားခဲ့တာကြောင့်တိုက်ဆုံးခဲ့သူတွေရဲ့နာရီအခမ်းအနားကိုပြုလုပ်ခဲ့ပါတယ်။ငလင်ကြောင့်လူပေါင်း73ဦးတိုက်ဆုံးပြီး16ဦးဒဏ်ရာရရှိခဲ့ပါတယ်။ဒီမတော်တဆဖြစ်ရတဲ့အတွက်ကျမတို့အရန်ဝနေပါတယ်။ကျမတို့မှာကုန်ကြစိတ်တွေများနေပါတယ်။ကျမတို့ကိုစွန့်ခွာမသွားစေချင်ပါဘူး။ကျမတို့မိသားစုကိုကူညီဖောက်ပံ့ပေးဖို့အတွက်လိုအပ်ပါတယ်။ဝါဂါဟာမျိုးအုပ်ချုပ်ရေးမှုအလက်ဂျန်ဒရိုမူရတ်ဟာတက်တာခဲ့တဲ့ရဟတ်ရင်ပေါ်မှာလိုက်ပါခဲ့တာဖြစ်ပေမဲ့ဒဏ်ရာမရရှိခဲ့ပါဘူး။သူဟာတေဆုံးသူတွေရဲ့စံတီတွေကိုဂျမတီဘက်မှာရှိတဲ့မိသားစုဝင်တွေကိုဖောက်ပံ့ရေးပစ္စည်းတွေပေးပြီးအားပေးနှစ်သိမ့်ခဲ့ပါတယ်။ပြောစရာစကားတွေတော့မရှိတော့ပါဘူး။ဒါပေမဲ့ကျွန်တော်တို့ဒီမှာရှိနေပါတယ်။ကျွန်တော်လှုပ်ရှားရှိတာတွေအားလုံးကိုလှုပ်သွားမှာပါ။ကျွန်တော်အရင်ဝမ်းနေပါတယ်။ပြင်းရခွန်သမားနှစ်အဆင့်ရှိတဲ့ငလင်လှုပ်ခတ်ပြီးတဲ့နောက်ညဘက်အင်းပြင်ဘက်ကိုပြောင်းရွှေ့ခဲ့တဲ့လူအုပ်ပေါ်ကိုရဟတ်ရင်ပြတ်ကျခဲ့တာဖြစ်တယ်လို့အမည်မဖော်လို့သူအစိုးရတာဝန်ရှိသူတအူးကပြောကြားခဲ့ပါတယ်။